明白了，我。OK，这种货币圈的你嘛，也算你帮咱到期这样的，这样的就是话的。过今年这种话没见哪里啊，我那这种地方咱都这么那嘛的，压力这种对的不？那帮咱有你啥点比较没对的里面，你就说话嘞，你还没那啥点呢，我那，就话嘞，你还没那么啥点过，你说有啥点的苦，你怪不了你的宝妈嘞，多大爷面临嘞这些老掉掉的吧。对，要面那个叫做我，我嘛说，叫我在赛的那个都都没面了，要面不赛的，要面不赛的那个，没戏的了，下了我咯。OK，哎，这点嘛嘛，我要面啥都面的了，但么哎，这点嘛嘛，叫做如要面的不，要面，我叫做啥赛的，你都没有，要面啥，好不好？哎，这要面哦，我赛到没是，哎，要面赛定了，我嘛说，啥定了不？他那啥里了定了不？ကျွန်တော်ကိုယ်တိုင်ကလည်းဒီညောင်မျိုးနဲ့ပဲစားလေ့လာတာပေါ့ဟုတ်ကဲ့ပါနော်အခုအနေထားအများစုကနောက်ပိုင်းမှာကျွန်တော်နိုင်ငံမှာပုံစံတွေကဟိုမျိုးတွေရပါကွာပုံစံမျိုးတွေကအများကြီးဖြစ်လာပြီကျွန်တော်စဆိုင်တုန်းကကျွန်တော်မျိုးတွေကမရှိသေးဘူးကွာဒီညောင်တို့ကျွန်တော်ဒီဟိုနိုင်ငံခြားမျိုးတွေအများကြီးမရှိသေးဘူးကွာမရှိသေးတော့ကျွန်တော်တို့လက်နက်မီတာနဲ့ကိုယ့်ရဲ့ဒီအနီးနားမှာအလွယ်တကူရနိုင်တာဒီလိုညောင်မျိုးတွေကများတယ်ကွာဟုတ်ကအဲ့ဒါနဲ့ညောင်ပြူအခုကျွန်တော်ပြောပြမယ်ဒီထဲမှာကြတော့အဲ့ညောင်နေထဲမှာမှာအဲ့ညောင်ပြူ ਨੇ စိုက်တင်လားမစိုက်တင်လားသူ့ရဲ့အာသာချက်အားနေချက်ပေါ့နော်ဟုတ်ကဲ့ကောညောင်နပောက်ြူပြကီးတညောော့င်မလဲပေါ်တယ်လေနော်ကောနော်ဟုတ်ကဲ့ဟုတ်ကဲ့မြန်မာပြည်တော်တော်များများမှာလည်းဒါကအလွယ်တကူရနိုင်တယ်နော်ပင်ကြီးတွေလည်းရနိုင်တယ်နော်ဟဟုိတုတ်ကတဲ့ိကလေးောလည်းရနိုင်တယ်လို့အကြီးကြီးတွေရနိုင်ဟုတ်ကဲ့အပေါ်များတော့ပေါ့ကွာအဲ့ဒီအပေါ်မှာဒီအခုကျွန်တော်ကဒီညောင်ပြူ ਨੇ စိုက်တင်လားဒါမှမဟုတ်တခြားမျိုးတွေနဲ့ရောစိုက်တင်လားပေါ့အဲ့ဒါမျိုးကျွန်တော်ပြောပြမှာပေါ့ဟုတ်ကဲ့ကွာညောင်မြူနဲ့ဆိုတာကကျွန်တော်ကိုယ်တိုင်ကလည်းဒီညောင်မြူနဲ့ပဲစလေ့လာတာကွာလေ့လာတဲ့ခါကျတော့ဒီညောင်မြူမှာဘာကိုကျွန်တော်တို့ကလေ့လာခွင့်ရလဲဆိုရင်သူကဘွန်ဆိုင်ပညာဟိုပြောပြမယ်အတတိယဆိုင်ဘွန်ဆိုင်ရဲ့ပညာရဲ့ဟိုဖြတ်တောက်မှုအပိုင်းပေါ့နော်အဲ့ဒါသူ့ကိုတေချာလေ့လာလို့ရတယ်ကွာအေးအေးစနစ်တကူဘာကြောင့်လဲဆိုတော့ဒီဘွန်ဆိုင်ပညာစနစ်တကျဖြတ်တောက်ဖို့ဆိုတာကဒီအပင်ဒီညောင်မြူပင်တွေရဲ့အရွက်ကြီးတဲ့ပြဿနာကိုကျွန်တော်ရှင်းဖို့ခါကြတယ်အဲ့လိုစနစ်တကျဖြတ်တောက်ဖို့ကအရေးကြီးတယ်ကွာတခြားအပင်တွေနဲ့မတူဘူးကွာတခြားညောင်မင်းတွေနဲ့လည်းမတူဘူးသူကအရွက်ကြီးတဲ့အာနေဂျာရှိနေတယ်ကွာသူမှာဟုတ်ကဲ့ကွာရှိတော့ဒီအရွက်ကြီးတဲ့အောင်ကျွန်တော်ကသိအောင်ဘယ်လိုလုပ်မလဲဘယ်လိုဖြတ်တောက်မလဲအဲ့ဒီရဲ့ပညာကိုလေ့လာခြင်းနဲ့ဆိုရင်တော့ဒီညောင်ပြူနဲ့စတင်တာပေါ့နော်အဲ့လိုတော့အကြံဉာဏ်ပေးခြင်းနဲ့တခြားညောင်တွေနဲ့လည်းစလို့ရတယ်ဒါပေမဲ့တကယ်ကိုအဲ့လိုဖြတ်တောက်မှုအစဉ်အဆက်ကိုလေ့လာခြင်းနဲ့ဆိုတော့ဒီလိုအပင်နဲ့စတင်ရမယ်ဒါမှမဟုတ်ပဲねကိုကလွယ်လွယ်လေးနဲ့ဟိုခေါင်းစားအရှုံးမခံခြင်းဟိုကဟိုလွယ်လွယ်နဲ့လှတဲ့အပင်မျိုးပဲဆိုရင်တော့တခြားမျိုးတွေရှိတယ်နောက်ကျွန်တော်ပြောပြပေးမယ်အဲ့ဒီတခြားမျိုးတွေကိုကိုကစိုက်တင်တာပေါ့နော်ဟိုညောင်မျိုးရဲ့အာသာချက်ကဘာလဲဆိုရင်ကျွန်တော်တို့ကသူ့ဟာကြီးထွားမှုနှုံမြန်တယ်ကိုကကြီးထွားမှုမြန်တဲ့အထွက်ကြောင့်သူ့ကိုကျွန်တော်တို့ကလေးလာလို့မြန်မြန်သိရတယ်ဟုတ်နော်နောက်တစ်ချက်ကသူ့ကအရွက်ကြီးတဲ့အတွက်ကြောင့်ကျွန်တော်တို့ကသူ့ကိုအရွက်သေးအောင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ထက်တာမှုပညာလေးလာလို့ရတယ်အဲအဲ့ဒါဒီညောင်ပြူရဲ့အားသာချက်ပဲကွာဟုတ်ကဲ့အားနေချက်ကသူ့မှာကြတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ခဏလို့ပဲအစဉ်စဉ်လိုက်ကျွန်တော်ထက်တောင်းလာခဲ့ဒီရှိတော့စသွားပြီဘွန်ဆိုင်ဖြစ်သွားပြီဒါပေမဲ့သူ့ကိုဘွန်ဆိုင်အနေနဲ့အမြဲတမ်းနှောက်ပေါင်းထိမ့်သိမ်းမှုကြတော့လေသူ့မှာပြဿနာရှိပြန်ရောဟုတ်အဲအဲ့လိုမျိုးပေါ့သူ့ရဲ့အားသာချက်ကလေးလာလို့ပညာကောင်းကောင်းလေးလာလို့ရတယ်လို့သူ့ရဲ့အားနေချက်ထိမ့်သိမ်းမှုလည်းနည်းနည်းခတ်တယ်ဥပမာဆိုရင်တွတ်တောင်းလိုက်ရင်ကွာဒီကောင်တွေကပုံပြတ်အောင်ဟုတ်ကဲ့ဟုတ်ဥပမာဆိုရင်ခိုင်းရေနင်းအရှိကြီးကျွန်တော်ဟိုမဖြတ်ပြေဘူးမအားဘူးဆိုပြီးတော့ဟိုနှစ်ပေသုံးပေလောက်ဆိုရင်အဲ့ဒီခိုင်းကြီးကအကြီးကြီးဖြစ်သွားတော့တခြားပင်နေကြတော့အဲ့လောက်ထိသူ့လောက်မကြီးဘူးကွာဟုတ်အဲ့အဲ့လိုမျိုးပေါ့အဲ့ဒီအပေါ်မှာကျွန်တော်ခဏပြောသလိုအပင်ကိုဒီကောင်နဲ့လေးလာတော့မှဆိုဘာအားသာချက်လဲဆိုကျွန်တော်ပင်စီဘယ်လိုကြီးအောင်လုပ်မလဲဆိုရယ်ပညာကိုလေးလာလို့ရတယ်ဟုတ်သူကကြတော့သူ့ကြကျွန်တော်အောက်ခိုင်းလေးကိုဒီအောက်ခိုင်းလေးကိုတော့တန်ပါအောင်မွေးမယ်နောက်နောက်တော့အပင်အမြင့်ထွက်အောင်ကျွန်တော်တို့ကဒီဟိုတိရွက်ဆွေးစိုးနေအောင်ပေါ့အစူဓာတ်လေးပေးလိုက်ရင်သူကအမြင့်ထွက်လာတယ်အဲ့ဒီအမြင့်ကိုကျွန်တော်တို့ကတန်ပါအောင်မွေးလိုက်လို့ရှိရင်ပင်စီကြီးလာတယ်ဒီပညာကိုဒီအပင်ကနေပြီးတော့လေ့လာလို့ရတယ်တခြားပင်ဆိုရင်ကြာသွားမှာတိတ်မသိတာပေါ့ဒီညောင်ပြူကြားသိတာလေကွာအဲ့ဒီအာသာကြတခုနောက်ပြီးတော့သူ့အရွက်သေးအောင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုဖြတ်တောက်တဲ့ပညာပေါ့အစဉ်စဉ်ပေါ့ကွာဟိုပင်စီကနေပြီးတော့ဂိုင်းမာပင်စီထက်ကိုဒီဂိုင်းမာကသေးပါအောင်သေးသွားအောင်ပေါ့ဥပမာဆိုဂိုင်းမာက၃ချောင်းထွက်တယ်ဆိုရင်အဲ့ဒီ၃ချောင်းရဲ့ပေါင်းခြင်းကပင်စီထောက်ကြီးလို့မရအောင်ကွာဟုတ်ကဲ့ပင်စီထောက်ငယ်နေရမယ်အဆိုးအစားပေါ့ကွာဒါအကြမ်းမြင့်ပေါ့ဥပမာဆိုရင်ဂိုင်းနှစ်ခွထွက်မယ်ဆိုရင်ဒီဂိုင်းရဲ့အရွယ်အစားနှစ်ခုပေါင်းခြင်းကပင်စီထောက်ကိုကြီးလို့မရအောင်ပင်စီထောက်ငယ်နေရမယ်
သူ့ရဲ့調査ဟုတ်တယ်နောက်ဆုံးကဟိုဟာအချမ်းမြားဆိုပင်စီရအကြီးဆုံးဖြစ်ရမယ်ဂိုင်းမာကခွဲထွက်တဲ့ဂိုင်းမာကငယ်သွားရမယ်သူကနေတဆင်ဂိုင်းအတွေ့တခုကထပ်ခွဲထွက်ရင်အဲ့ဒီဂိုင်းမာထပ်ကိုပြန်ငယ်သွားရမယ်နောက်သူကနေတဆင်အဲ့ဒီဂိုင်းတွေရနေတခါသူဂိုင်းအခက်ဂိုင်းအလက်အစင်စစ်ခွဲထွက်လေဂိုင်းကငယ်ငယ်သွားမှာပါဟုတ်ကဲ့ပေါ့ဒါကြောင့်သူကြည့်လိုက်စရာဖြစ်တော့အော်အပင်လေးကနှားတယ်ဒီပင်ကိုရေရှည်ထိမ့်သိမ့်မှုဟိုစနစ်တကျပါဘောနော်ရေရှည်ကိုလှအောင်ထိမ့်သိမ့်ဖို့ကြတော့ခဏကျွန်တော်ပြောတဲ့စနစ်ကြဖြတ်တောက်တဲ့ပညာကိုကွာတေချာလေးကိုကွာလေးလာပြီးတော့ပြုမြင်ရတယ်ကွာဒါမှသာလေဒီရဲ့အရွက်အကြီးမဖြစ်ရအောင်နောက်ပြီးတော့ကျွန်တော်တို့ကဒီဥမာဆိုတော်ုံပစ်ထားလိုက်လို့လေပုံမပြတ်တော့ဘူးအဲအဲ့လိုမျိုးလေးတွေကိုထင်းသိမ်းရနေနဲ့လွှဲရပါတော့ကွာသူကမြန်တော့အဲ့လိုမျိုးကြတော့ဝါယာတွေဆိုလဲတော်တော်သတိထားရမယ်ပေါ့နော်မေ့သွားလို့ရှိရင်ဝါယာမြုပ်ပြန်တယ်ကွာမြုပ်သွားပြီးဝါယာနာသွားတယ်ပြန်နေတာပေါ့နော်တကယ်လွတ်မွေးလဲဆိုရင်နှစ်ပတ်ဆိုရင်မြုပ်ပြီသူကအဲ့လောက်ထိကြီးတာဒါကြောင့်ပုံဆိုင်ကျွန်တော်တို့ကတေးအောင်လောက်တာလေပြောင်းပြန်လေဟိုကြီးအောင်လောက်တာလွယ်တယ်လေကွာကြီးအောင်လောက်တာကျွန်တော်တို့ကဒီတိုင်းပဲဟိုလွတ်တာမွေးလိုက်မယ်ရေလောင်းပေးမယ်မျိုးစကျွေးလိုက်မယ်ဆိုတော့အပင်ကြီးကကြီးသွားမယ်ဒါပေမဲ့ဘာဖြစ်လဲစနစ်တကျကြီးဖို့ကလည်းကျွန်တော်တို့ကလိုတာ哦ပုံဆိုင်မှာကျတော့ကြီးချင်တိုင်းကြီးလို့မရစနစ်တကျကြီးရမယ်သူကြီးချင်တဲ့နေရာကြီးရမယ်တွေ့ချင်တဲ့နေရာတွေ့သွားမယ်ဆိုတော့ကျွန်တော်ဖြတ်တောက်ပေးရအဲ့လိုဖြတ်တောက်တဲ့နေရာမှာကျွန်တော်တို့ကအစဉ်အဆက်ဥပမာဆိုရင်ပင်စီရနေရလာပြီပင်စီရနေဂိုင်းမဂိုင်းမထွက်လိုက်ဂိုင်းမကိုပြန်ဖြတ်ပြီးတော့မှဂိုင်းအတွက်ပြန်ထုတ်အဲ့လိုမျိုးနဲ့အပေါ်ပိုင်းရောက်လေဂိုင်းရသေးွားလေအဲ့လိုအဆင့်လိုက်သေးွားမှာပေါ့ချက်ချင်းကြီးသေးွားလို့လေ तू ကအရွက်မသေးွားအောင်အဲ့လိုမျိုးလေးဂိုင်းအတွေ့ရနေအဖျားလေးတွေမှာဂိုင်းလေးတွေတိတ်တိတ်လေးနဲ့ရင်းနေပြီဆိုမှလား तू ထွက်လာတဲ့အညွန့်နေရာလေသေးွားတော့ပေါ့အဲ့ဒါမှရေရှည်ကိုကျွန်တော်တို့ကအဲ့ဒီမှာထိမ့်ညွန့်လေးတွေချွေပေးချွေပေးနေဂိုင်းတွေများွားမှာအရွက်တွေများွားမှာအဲ့ဒါဆိုရင်အရွက်တွေကပုံမှန်ထက်ကိုသေးွားတော့ပေါ့အဲ့ဒီစနစ်နဲ့မှ तू ကိုထိမ့်လို့ရတာပေါ့ဟုတ်တယ်ကွာအစင်ကြော်ပြီးတော့ကျွန်တော်တို့ကဟောမြန်မြန်ဟိုဖြစ်အောင်ဆိုပြီးတော့အစင်ကြော်ပြီးသူ့ဂိုင်းခတ်ရအလိုက်အဲ့လိုအစင်လိုက်မသေးပဲနဲ့ချက်ချင်းသေးမဲ့ဆိုရင်ခဏပဲသေးတယ်နောက်ပြန်ကြီးသွားတာမထိနိုင်ရအောင်ဟုတ်ကဲ့ပေါ့အဲ့ဒါအဲ့ဒီရဲ့ဖြစ်တော်မှုပညာကြတော့သူ့နဲ့လေ့လာလို့ကောင်းတယ်ပေါ့ဟုတ်ကဲ့နောက်တော့သူ့ကိုကြတော့ကျွန်တော်တို့ကဟိုလှသွားပြီးပြင်မယ်လေဒီပုံစံမပြတ်အောင်ကြတော့ကျွန်တော်တို့ပြဿနာကဘာဖြစ်လဲဆိုတော့မိုးတွင်းမှာပြဿနာတက်တယ်ဟုတ်ကဲ့ပေါ့ကျွန်တော်တို့မော်လမြိုင်ဆိုနောက်ပိုင်းမိုးတွေကဇက်တိုက်ရွာတာဘူးမင်းဆိုရင်ရွာလိုက်လို့ရှိရင်လည်းအဲ့လိုမျိုးဟိုနေဟွာပေါ့၃ဘတ်၄ဘတ်လောက်ထိကိုနေတိုင်းမိုးရွာတော့အမြစ်တွေပုတ်ဟုတ်ကဲ့ဟုတ်အဲ့ဒီညောင်ပြူရဲ့ပြဿနာအဲ့ဒီပြဿနာဘောလမြန်လေတော့ဆိုမိုးရွာရင်ဇက်တိုက်ရွာတဲ့သဘောရှိတာပေါ့နော်ရွာတာဒီ2နှစ်3နှစ်ရှိပြီဟွာရွာရင်အဲ့လိုမျိုးရွာတော့ဟုတ်ကဲ့ကျွန်တော်တို့အဲ့ဒီအပေါ်မှာကျွန်တော်တို့ကဒီရေမများမိုးမများကျွန်တော်တို့အမိုးရွာရင်မလုပ်ပြီးနိုင်ဘူးဆိုရင်တော့ဒါဆုံးရှုံးမှုကတော့ဒါဖြစ်တာပေါ့ဟွာပင်ရဲ့ပြဿနာကိုပိုင်းနေမှာလေဆိုပြောသွားသေးတယ်နော်ဒီညောင်ပြူကရေသိမ့်မကြိုက်ဘူးဆိုတဲ့အကြောင်းအော်မကြိုက်ဘူးကွာနေအောင်ကြိုက်တာသူကမြေကြီး6မှရေလောင်းပေးရအဲ့အချက်ကတော့အရေးကြီးတယ်ဒီညောင်အဲ့လိုမျိုးနဲ့ထိမ့်သိမ့်ရတာပေါ့နောက်တခြားနောက်တနည်းကကြညောင်မင်းမဟုတ်ပဲနဲ့နောက်တခြားမျိုးပေါ့ဥပမာဆိုရင်လွယ်တဲ့မျိုးပေါ့ကွာဟုတ်ကဲ့ကြမ်းခံတာပေါ့အဲ့ဒီတော့မှကျွန်တော်ရဲ့စိတ်ကြိုက်မျိုးကတော့အီပရီမနာပေါ့ဟုတ်ပရီမနာကတော့အာသာကြက်ရှိတယ်အဲ तू ကတော့အာသာကြက်ကအမှားယူခံနိုင်တယ်ကွာသိလားလားအိုးဖြတ်လိုက်ဖြတ်တဲ့နေရာကနေပြီးတော့ငုတ်တုပ်ပစူကွာအညွန့်ပြန်ထွက်တယ်ကွာညောင်တွေကလည်းဖက်တယ်မှာထွက်တယ်ကျွန်တော်ကြားဘူးတာကတော့ပြည်ပြည်နာဒီအရွက်သေးသွားဖို့လေသူကပိုပြီးလွယ်တယ်လို့ကြားတယ်လွယ်တယ်လွယ်သူ့လို့လို့သေးသွားတာသူ့လို့လို့ခဏပြောဆိုညောင်ကသူ့လို့သေးသွားပြည်ပြည်နာအရွက်သေးသွားတာလေးကျွန်တော်မမြင်ဘူးလေဟုတ်တယ်ကွနောက် तू ကဘာဖြစ်လဲခဏပြောဆိုလို့အမှားခံတယ်အမြင့်လဲတာတို့အမြင့်ဖြတ်တာတို့ဘာတို့ကြတော့တိမ်ဆောင်ခံနိုင်တယ်ကွာဟိုအဲ့လိုလိုမျိုးရေငတ်တာလည်းပုံမှန်တော့ရေငတ်ခံနိုင်အဲ့လိုမျိုးအမှားယွင်းခံနိုင်တဲ့အတွက်ကြောင့်ဟုတ်တယ်ဟုတ်တယ်စားလိလာမဲ့လူကလည်းဒီမျိုးရင်းကိုလေးလာတင်တယ်ဟိုဘယ်လိုပြောမလဲစိတ်ထဲမကြဘူးတွေ့တော့ဘောကွာလွယ်လွယ်လေးနဲ့လေးလာတဲ့အခါကျတော့လေအခက်ခဲနေတော့စိတ်ထဲမကြတော့ဘူးဟုတ်ကဲ့ဖြစ်မြောက်မြန်တော့ဟိုဘယ်လိုပြောမလဲဟိုစိုက်ချင်းလာတော့ဘောဟုတ်ကဲ့အဲ့ဒီဘောတော့ရှိတယ်ဘောအေးပရီမီနာမှာကျတော့ तू အရွက်သေးလွယ်တယ်နော်နောက်ကျတော့အပင်တိတိလေးတွေလည်းလုံးလုံးလွယ်တယ်ရွက်အုပ်ခွဲရတာလည်းလွယ်တယ်ဘောဟုတ်ကဲ့ तू ကလေအရွက်လေးတွေကတ်ပြီးတော့သူ့ကိုသေးသွားတဲ့အတွက်ကြောင့်ကျွန်တော်အပင်သေးပါစေအောင်ရွက်အုပ်တွေကခွဲရလွယ်ဒီညောင်ပြူတွေကြတော့ရွက်ကြီးတဲ့အတွက်ကြောင့်ရွက်အုပ်တီးတန့်ခွဲဖို့ကြတော့ခက်တယ်သူ့ကြတော့တပင်လုံးကိုရွက်ထုတ်ပြီးတော့ကြီးတဲ့အနေဓာမျိုးနဲ့တော့ဖန်တီးပေးရတယ်ဟုတ်ကဲ့အဲ့လိုမျိုးတွေရှိရပါဘူးဟုတ်ကဲ့ပညာပိုင်းကိုလိုချင်တဲ့ခေါင်းစားခန့်နိုင်တဲ့အဲ့လိုမျိုးဆိုရင်တော့လေကျွန်တော်ညောင်ပြူနဲ့ကိုလေးလာတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးလေးလာခဲ့တာကိုလေးလာခဲ့တာတုန်းကလည်းဒီလိုပရီမီနာတွေကကိုယ်မှမရှိဘူးလေဒီမျိုးတွေကမရောက်သေးဘူးမရှိသေးတာတို့မရှိသေးတော့ဒါနဲ့ပဲဖြစ်သွားတာပေါ့နော်ဖြစ်သွားတဲ့အတွက်ကြောင့်ဒါအခုခက်မှာကြတော့
တခြားအမျိုးအစားတွေကလည်းအများကြီးပေါ်လာပြီလွယ်တဲ့ဥစားတွေနဲ့တချို့ကလွယ်လွယ်လေးနဲ့ဥစားလေးလာပြီးမှနောက်မှခက်တာလုံးမလားဟုတ်ကဲ့ဟောအဲ့လိုမျိုးတွေပေါ့ဟုတ်ကဲ့အဲ့လိုမျိုးရှိတယ်ကွာဟုတ်ကဲ့ဟုတ်ကဲ့ပါဒါကြောင့်ပေါ့ကွာဟိုညောင်မင်းနဲ့စတင်လားမစတင်လားတခြားမျိုးနဲ့စတင်လားဆိုတော့ကိုကဟိုဘယ်လိုပြောမလဲညောင်မင်းအားသာတယ်ပညာကိုလေ့လာခြင်းတယ်ဆိုတော့လည်းညောင်မင်းနဲ့စဒါမှမဟုတ်ဘယ်နဲ့လွယ်လွယ်လေးနဲ့ပဲကွာဟိုပင်မမခေါင်းရှုပ်မခံနိုင်ဘူးဆိုရင်တော့လည်းပင်မနာလည်းစပြီးတော့ကွာလှပတဲ့ပုံစံကိုဟိုလောက်ယူလို့ရတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုကိုကျွန်တော်နောက်တစ်ခုอ่ะဗောနော်ကျွန်တော်ဒီဘွန်ဆိုင်စိုက်ပြရဲဆိုတာဘွန်ဆိုင်စိုက်ပြရဲဒီအနုပညာကြတော့ကျွန်တော်တခြားနုပညာနဲ့မတူဘူးဗောနော်ဒီတော့ဒီမှာပကြီကားဆွဲရဆိုရင်ကျွန်တော်ပကြီကားကိုပေါင်းသိပြီးလက်မှတ်ထိုးလိုက်တာပကြီကားပြီးသွားပြီဗောနော်ဒါဒီဘွန်ဆိုင်အနုပညာကြတော့သူကဟိုဘယ်တော့မှမပြီးဘူးဗောနော်ဒါကြီးကိုအမြဲကားကိုအမြဲကျွန်တော်ပြုပြင်နေရမယ်ပြုပြင်နေအမြဲထိုင်နေတာတော့ချော့ဘယ်တော့မှမပြီးဘူးဆိုတော့ဒီခုပေါ်ကျွန်တော်သိချင်တာကိုလှုပ်လာတဲ့ဒီဘွန်ဆိုင်အပင်လေးကိုဗောနော်ကိုလှုပ်လာတဲ့5နှစ်တော့လောက်ကောင်3နှစ်တော့လောက်ကောင်ကိုလှုပ်လာတဲ့အပင်လေးကိုဘယ်အချိန်လောက်ဆိုရင်ဘယ်လိုအင်္ဂါရက်လောက်ဆိုရင်ဒါလေးကဒါဘွန်ဆိုင်ဖြစ်ပြီလို့ဟိုကဒါတတ်မှတ်လို့ရတယ်ဟုတ်ကဲ့အဲ့ဒါကြတော့ဥမာအပင်တစ်ပင်မှာဘွန်ဆိုင်မှာကြတော့ဟိုကဟိုကျွန်တော်တို့ကအပင်သက်တမ်းအတင်းတင်းရှိတဲ့ဘွန်ဆိုင်အပင်ပုံစံပဲဖြစ်ဖြစ်အပင်အိုးပုံစံဖြစ်ဖြစ်ဟိုကသူ့ကိုအမြင့်ပြင်းဆိုတာရှိတယ်ဟိုကဟုတ်ကဲ့အမြင့်ပြင်းဆိုတာရှိတယ်တော့ကျွန်တော်တို့ဒီလိုပုံစံမှဆိုဒီလိုအမြင့်ပြင်းပေါ့ကွာဟုတ်ကဲ့ကွာပင်စီမှာအမြင့်လေးတွေထားထွက်တဲ့အဲ့ဒါမျိုးရှိရမှာကွာဒါကဒါပုံစံမှဆိုလေအဲ့ဒါလည်းရှိရမယ်နောက်တော့ကျွန်တော်ပင်စီကကိုသေးနေလို့မရအောင်နည်းနည်းတော့ကြီးနေရမှာအထူးအစားပြောင်းအပေါ်နဲ့အောက်နဲ့ကအများကြီးတော့မကွာဟုတ်ကဲ့ဒါဆိုတက်လက်ပိုင်းပြောလိုက်ရပေါ့နော်ဟုတ်ကဲ့အများကြီးမကွာနိုင်ဘူးနော်နောက်တော့သူ့ဘာပါဖြစ်လဲရွက်အုပ်ရှိနေရမှာကွာဒါမှဘာပင်လေးလည်းမသိဘူးဒါကထိုင်းစုံကိုလွန်တော်စားတယ်နော်ကိုဟုတ်ကဲ့သူ့ရရွာအုပ်တွေကရှိရမယ်ဘွန်ဆိုင်မှာကြတော့အဲရွာအုပ်ရှိရမယ်ခဏအမြင့်ပြင်းရှိရမယ်နောက်ပြီးတော့ကျွန်တော်တို့ဘွန်ဆိုင်အိုးပြားထဲမှာရှိနေရမှာကွာဟုတ်ကဲ့ကောပြည်စုံမှုအတွက်ကြတော့ဟဲ့နောက်ပြီးတော့တတ်တန်ကကြတော့လဲကွာဟိုပါကိုရဲ့ဒီပညာအရတော့မမြန်ဘွန်ဆိုင်ဖြစ်အောင်အခဏပြောနေကျွန်တော်အချက်လက်တွေနဲ့ကိုလုံနိုင်ရင်တော့လည်းဒါဘွန်ဆိုင်ဖြစ်ပြီပေါ့ဒါပေမဲ့ဒီဘွန်ဆိုင်ရဲ့တန်ဖိုးမြင်ဖို့အတွက်ကြတော့တသံကလည်းစကားပြောရတယ်ပေါ့တသံရှင်းတဲ့အနေထားပေါ့ပြီးတော့တသံနူတဲ့အနေထားနဲ့အရင်တဲ့အနေထားနဲ့ကြတော့အပွေအခေါက်တွေကြမတူဘူးပေါ့ပုံစံချင်းတော့တူပေမဲ့လူမှလို့ဆိုအသားရည်တွေမတူတဲ့သဘောမျိုးရှိတယ်ပေါ့အဲ့ဒီပုံမှာလည်းဘွန်ဆိုင်ရဲ့တန်ဖိုးတွေကပြည့်စုံမှုတွေကလည်းကွာဝါမြတ်အကြောင်းခဏပြောလို့ကျွန်တော်ပုံဆိုင်ဖြစ်လားမဖြစ်ဘူးလားဆိုတာကဟိုပုံဆိုင်မှာရှိတင်တဲ့ရွာဟုတ်နေသားတွေအချိုးအစားတွေနောက်တော့ပုံဆိုင်အိုးထဲမှာရှိရတာတက်တန်တွေအဲ့ဒါလေးတွေကိုလည်းကြည့်ပြီးတော့ပဲဒါဆုံးဖြတ်ရတော့ပေါ့ဟုတ်ကဲ့ကျေးဇူးပါကိုအဆင်ဟုတ်ကဲ့ဆိုဟုတ်ကဲ့ဒီနေ့တော့ဒီလောက်ပါပဲကိုနောက်ပတ်တွေမှာလည်းကျွန်တော်ထပ်တွေ့ကြမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် Hobby Channel မြန်မာရဲ့ Sunday Bonsai Talk Season မှာဒီနေ့ကိုမော်လမြန်ရဘွန်ဆိုင်ပညာရှင်ကိုတားရနေပြီးတော့ဘွန်ဆိုင်ပူဇော်တွေကိုမျှဝေပေးသွားဖြစ်ပါတယ်ကျွန်တော်နောက်ပိုင်းမှာလည်းဒီတဲ့ပို့စိတ်ဝင်စားတဲ့ Season တွေကိုကျွန်တော်ပြင်ဆက်ပေးဦးမှာဖြစ်တော့ကြကျွန်တော်ရဲ့ Channel ကို Subscribe လုပ်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်ပါတယ်ညာ